တဆစ်ဂျလာလိုင်းဆိုတဲ့အထကထာကျမ်းကြီးရေးတဲ့အီမမ်ဂျလာလူဒင်စီယူတီတခင်ကပြုစုတဲ့ personal marxist ဆိုတဲ့ကျမ်းမှာဒီလုပ်ငန်းနေရာအလုံးမမြတ်တဲ့ဆိုတဲ့အကြောင်းရေးထားပါတယ်။အဲ့ဒါအာဘီသိပ္ပံကျောင်းအားလုံးမှသုံးပါတယ်တဆစ်ဂျလာလိုင်းနော်အီမမ်ဂျလာလူဒင်စီယူတီအဲ့ဒီပုဂ္ဂိုလ်ကတိချာကိုရောမြတ်ပေါ်တော်မူတဲ့အခမ်းအနားနဲ့ပတ်သက်ပြီးတော့လား personal marxist ဆိုပြီးကျမ်းကြရေးပါတယ်ဂျာမီဥလ်ဂျဝါမဲအဆိုပြီးကျမ်းကြရေးပါတယ်။နော်အဲ့ဒီနှစ်ကျမ်းဂျလာလူဒင်စီယူတီရဲ့ကျမ်းကိုကြည့်ပါနောက်တစ်ခုကရှာဝလီယุลလာမုဟัดဒစ်ဒေဟလဘီဆိုတာဒီနေ့ဟိုဆနတ်ဆိုတဲ့ရတဲ့အာလင်ပညာရှင်သာသနာပညာရှင်များဟာမိမိတို့ရဲ့အထက်30 40 50ဆိုရင်ရှာဝလီယุลလာမုဟัดဒစ်ရောက်ပါတယ်အဲ့ဒီပုဂ္ဂိုလ်ကသင်ပြပေးလိုက်တဲ့တပည့်တွေကသင်ပေးတဲ့50လောက်တပည့်ဖြစ်ပါတယ်မိမိတို့50မြောက်လောက်ဆရာဖြစ်တဲ့ရှာဝလီယุลလာမုဟัดဒစ်ဒေဟလဘီသခင်ပြုစုတဲ့ဒုရ်စမီန်ဖီမုဘရှရာတ်နဗီအလ်အမင်ဆိုတဲ့ကျမ်းနဲ့ဖူဇူလ်ဟာရမိုင်းဆိုတဲ့ကျမ်းနှစ်ကျမ်းအဲ့ဒီမှာမောင်လူကေယံဟာကိုရိုင်းလုပ်တဲ့အကြောင်းအမနာအကျိုးရှိတဲ့အကြောင်းရေးတဲ့အပြင်နော်ခொနီယာကုရ်အန်ကျမ်းတော်များရဲ့အထကထာကြီးရေးခဲ့တာအဲ့ဒီကျမ်းဟာလည်းခொနီယာအဲ့ဒီပုဂ္ဂိုလ်များသုံးနေတာဖြစ်သလိုခொနီယာဟာဒီသ်ဩဝါဒတော်နဲ့ပတ်သက်ပြီးဂျလာအွန်ရှာဝလီယุลလာမုဟัดဒစ်ဒေဟလဘီဆိုတာမိမိတို့ရဲ့ဆရာကြီးဖြစ်သလိုအဲ့ဒီပုဂ္ဂိုလ်ကလည်းဒူရ်စမီန်ဖီမုဘရှရာတ်နဗီလ်အမင်ဆိုတဲ့ကျမ်းနဲ့ဖူဇူလ်ဟာရမိုင်းကျမ်းမှာရေးသလိုတဖက်ကပါရမတ်ထသဆောဘုတ်တရီကာလန်းစင်ပါလေဒီနေ့အမန္တာကြော်ကြနေတဲ့ဒေယောဘန်ဆိုတဲ့အကြောင်းကြီးဆောက်ခဲ့တဲ့မော်လီကာစင်နာနုတပီဘာဒေယောဘန်ဆိုတဲ့အကြောင်းစဆောက်တာမော်လီကာစင်နာနုတပီလို့ခေါ်ပါတယ်အဲ့ဒီကာစင်အကြောင်းပြုပြီးဒီနေ့မန္လေးအကြောင်းကာစင်နီယာလို့နာမည်ပေးထားတာဒေယောဘန်အကြောင်းကြီးစဆောက်တဲ့မော်လီကာစင်ကိုအမှုပြုပြီးတော့အဲ့ဒါကိုဂုံပြုတဲ့အနေနဲ့မန္တလေးအရစက်ကြနေစင်အကြောင်းကကာစင်နီယာဆိုတာတပည့်ကာစင်မဟုတ်ဘူးဒေယောဘန်ကမော်လီကာစင်နာနုတပီနော်အဲဒီကာစင်နန်နီတူစရာဒီယိုဘန်ကျောင်းကြီးကိုစဆောက်တဲ့ပုဂ္ဂိုလ်ပါပြီးတော့မော်လီအရှရဖ်အလီခါနဝီဆိုတာလည်းဒီနေ့အများကြီးကြော်ကြားတဲ့ပုဂ္ဂိုလ်ပါအမနာကြီးညိုတဲ့ပုဂ္ဂိုလ်တွေရှိပါတယ်နောက်ဖတာဝါရရှိဒီယာဆိုတဲ့ကျမ်းကြီးရေးတဲ့မော်လီရရှိဒ်အာမဒ်ဂန်ဂိုဟီဆိုအဲဒီပုဂ္ဂိုလ်ရဲ့ဥပိ္ပဇေဆရာကြီးပါရမတ်ထလန်လင်ရဲ့ဆရာကြီးဖြစ်တဲ့ဟာဂျီအင်ဒါဒူလာမူဟာဂျ िर မက္ကီတခင်ပြုစုတဲ့ဖိုင်ဆီလေဟတ်တမစအလာဆိုတဲ့ကျမ်းနော်ဖိုင်ဆီလေဟတ်တမစအလာကျမ်းနာမယဗမာလိုဘယ်လိုအဓိပ္ပာယ်ရလဲပြတ္တနာ900ဆုံးဖြတ်တဲ့ကျမ်းနော်ပြတ္တနာ900ဓမ္မသကျမ်းပေါ့ဖိုင်ဆီလေဟတ်တမစအလာပြတ္တနာ900ဓမ္မသကျမ်းအဲ့ဒီထဲမှာမောင်လူ900ပေါ်တော်မူတဲ့အခါနာကျင်းပါတာတို့အခုလိုလက်ပိုက်ပြီးထားပြီးဂရဝသူရာတို့တွေမကပါတရားပွဲရှေ့ထားတဲ့အကြောင်းမှာပါတယ်ကျွန်တော်တို့ကိုပြောနေတဲ့တီးတယ်ဆိုတဲ့စေမအတိအကြောင်းနဲ့ပါအဲ့ဒီမှာလည်းဘယ်နည်းပဲပံပဲပုံစံနဲ့ပြီးနိုင်တယ်ဆိုတာဖိုင်စီလိုက်ဟပ်သမဆာလာမှာပါပါတယ်ပြတ္တနာ900ဓမ္မပတ်ကျမ်းဆိုပြီးတော့အဲ့ဒီပုဂ္ဂိုလ်ကြီးများရဲ့ဥပ္ပစ္စေဆရာသခင်ကြီးကပြီးပါတယ်သို့တော့အဲ့ဒါတွေတော့ကျွန်တော်ဖတ်မပြပဲနဲ့အားလုံးအဲ့ဒီဟာဂျီအင်ဒါဒူလာရဲ့တပည့်တဦးဖြစ်တဲ့မောလာနာအဗ္ဒုစဗီဆိုတဲ့ပုဂ္ဂိုလ်ကဒီပြတ္တနာနဲ့ပတ်သက်ပြီးကမ္ဘာအရာရရှိမုဖတီဆိုတဲ့ဓမ္မသရှင်ကြီးတွေစီကိုမေခွန်းပေးလိုက်ပါနော်ဒါရောက်လျာမှာဒါလေးရလည်းနည်းနည်းအရေးကြီးပါတယ်။ဘာကြောင့်လို့အမနာမုံမုံမြတ်မြတ်လုပ်နေတဲ့အချိန်မှာဟိုနယ်ပြီးနေလို့ဆိုရင်စိတ်မချမ်းသာနားမချမ်းသာဟိုလိုဒီလိုဖြစ်တော့ဒါကိုလုံးတဲ့လုပ်တိထားဖို့လေလိုတဲ့အတွက်ကျွန်တော်ဒီစကားတွေပြောရတာအရှက်ပါတယ်။နော်အခြားသာသနာဝင်ညီနောင်များဟာသူတို့တဲမှာလည်းဟိုလိုလိုအတဲဆုံးပါလားလို့နော်ဒါပေမဲ့ရှင်းမြတ်တာနောက်ထပ်ညံ့တာပူပူနဲ့ပဲဒါလေးကမပြောမပြီးမတီးမနီမှုပြောကြပြောရတာမာကောလုကုမ်ဒါမဖတ်လုကုမ်ဖီယန်ဇီကရီမောလီဒီနဗီဆလ္လာလဟ်အလိဝဆလမ်โอ้กบะศาสนาปัญญาရှင်มูฟตีကြီးများခင်ဗျာကိုရောင်မြတ်ဖော်တော်မူတဲ့အခန္ဓာကျင့်ပါခြင်းနဲ့ပတ်သက်ပြီးသခင်ကြီးတို့ဘယ်လိုမိတ်ဆွေကြပါလဲဘာကိယာမူအင်ဒစကရီဗီလက်တီခွာစာကိုရောင်မြတ်ဖော်တော်မူတဲ့အချိန်မှာထပြီးမှတက်ရတယ်ခွန်ရတယ်ဟောဖွားပြီးရတယ်အယုဒီပြေတော့တပြည့်ချိန်လည်းရရှင်ရရတယ်ဖွားတဲ့အချိန်ပြီးခါရတယ်မောတာယီနီပြောနေ့ရလည်းကန့်ပတ်ပြီးလုပ်တယ်ဝတ္တဇီနီလ်မကန်လုပ်တဲ့ခါနာကိုလည်းလှပ်ပတင့်တယ်ဆိုဆင်းရဲတယ်ဟောလိုမို့ဦးတွေလုပ်တယ်အီမန်တတ်တွေလုပ်တယ်အသဖြင့်နေဆိုင်တယ်ပါနေဆွဲတယ်ဘယ်လိုလဲလုပ်တယ်နော်ဝိစ္စတဝဝိစ္စတအမလီဖိုင်ဘုန်းနာမများလည်းသုံးတယ်ဝကီရာအတ်ဆူရာတီမင်းအယ်ကုရ်အန်အကုရ်အန်အာယတ်ကိုလည်းဖတ်တယ်ပါရမူရခန္ဓာစောစောကနော်ခွန်ရကိုမှုတ်တင်ဖတ်သွားပြီဝိတ်အာမတ်ဖမန်အာပြည်တော်တတ်နိုင်များလည်းကျွေးကျွေးပေးမှာဟိုနေ့ကလည်းပြန်မောင်းလို့ဝေတယ်ဒီနေ့လည်းပါလည်းမသိဘူးဝေဦးမှာလို့ပြောသွားတယ်ဥမာပါအာဝေဦးမှာဟုတ်လားတဆုပ်ဖြစ်ပြတလုံးဖြစ်ပြဝေတယ်နော်ဟယ်ယဂျူးစ်အာဘီလိုမေးလိုက်ဟယ်ယဂျူးစ်အော်ဒူလိုဘာသာပြရဲ့ကြာရစ်ကြာရစ်ဟဲ့ပမာလို့ဆိုရင်ဒါလုတ်ကောင်းပါသလားအာဘီလိုကြဟာလီယာဂျူးစ်ဝယ်ယူဆာဘူဖိုင်လူဟူလုတ်တဲ့လူမှာအကျိုးရှိသလားကုစုရရလားအမ်တော့မဟုတ်လား
کیا کرنے والا کو ثواب ملتا ہے یا نہیں؟ اردو لو کلال ہو جائے گا عرب لو نو عرب لو جہل یجوز ویساب فائلہ ام لا کلال ہو گیو لو سے کیا یہ کرنے والے کو ثواب ملتا ہے یا نہیں؟ بمالو جرا بھی لو لوٹے لوہا کوزو یا دلا کوزو میا بولا کوزو پھت لا اکوزو پھت لا سو بھی میلائی دے چھن ما گبا یا یا کا مفتی سورے رمضا شیمی باؤں تو ہوا تو سے تو مبارا پھیجا رہے انہیں کا پتھما لو مکا گا لیزے نہ پاگا بلو پھیل لے مصحب لیوا سلوں گا حنفی مالکی شافی حملی نا جنہوں دمتا ماں اسلام تعالیٰ رہے ماں دمتا چینی اسو جی لیگو شیرے لیگو سلوں گا تنجی جن رہے پھیرے اعلام ان امان مولید شریف بی حدیل کیفیت المشکورہ اتنے پھوپیا با میگوں با پھوپیا با نی ہم پونسان تائن کرو میں فارم بیا کھانا چینی جنبا جنبی مستحسنون منیا دو لگیا کھتے مستحبون اللہ جائدہ کو شارع لنگا کھتے لئن العلماء المتقدمین قد استحسنہو شیرہ دارنا دنیا شنگی لیا کونے لو دی لنگا کھتے سوجہ کھتے وقد استحسن القیام عند ذکر ولادت شریف فارا بورے چھے تھا مردہ یا چھے گو اللہ مومیا دو لگیا لو مینو میبا اور با سیلا را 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 ملو دل میاو پہلو ابھی بیدے نے سرا سولو جنو آنا لو ایرا را مقابو گیا نو جانو میں ایرا جنو انوار ساتھی آسو رہتے ہیں ابھی سو بارے نو ایری ساو ہا جنو سی والے شی بارے ڈاگ میں گالو ہوں کہ ساو کا فالو میں یالو لاجی میں سو جینے نے آو دو جنو سم فاپ جا جینے آنا لو ملو کابو لو بیو رہے لگا با آنیا سو اگا یہ دھارے مکہ آلی ہم لیزے نبا تو جنو میں فاپ جا با ہوں ایرا رو کو گئی سادا کو بیو رہا ہوں ہرما کو رہا سانی نے بیلو سو رہا ہوں تین دیں با مدینہ رات دوں سے اعلام انما سنا من الوالمال والایم فی مولید شریف و قراءت بی حضرت المسلمین و انفاق تومات کنیا بیو رہے بیو جمعی ایکانی اعلاب آزادین اعلاب آزادین رہے سنین جے جو شوی مومیا پی آجے تمہا نو فارا ہوں رہے بیسے والقیام اند ولادت رسول الامی نو کنیا ایمنا کنیا پیسا شیدو تمہا نو میا فارا شیما جنبا جن لوگ سنیا بھی رہے و اظہار الفرق و سرور جوش میں یوں ٹھپ جا گا جا پھٹنی آلو اللہ نیواری نے لے جا پھٹ جا اور دو مالا اگلو لکھن نہار ہے و صلاة علی النبی صلی اللہ علیہ وسلم بدعوتون حسنتون ممیتون نوہ پولا رہے اللہ ممیت دے اللہ دے چھتے و مستحبتون و فضیلتون مستحسنون نو اللہ ممیت یوی اللہ شنیائی ندر چھنگو چھاڑوں لوں گام چھتے لو چھاڑوں لوں گام چھتے لو مدینہ گا بات دوں گے نو جدہ کا سیبا خدای دا کا بنا باب ہوئی تک بالوں گا ہاری گا مولانا عبدالسمی انوار ساتھی آسور جامع اکولوں ازیزے ایری مفیریہ دزیں گے باوارے تا اوجین تا اوجین تا باجین تا باجین نو انوار ساتھی آج جانگا رو تا اولوں میں نو بھی رو قاضی فضل احمد تکیم جوزور ہے انوار افتاب صداقہ جامع رو انیا سامین نا دویا نے چھوکا نہیں بھی رو لے آنگا سے تھی سامنے نہ تے آنگا سے لگی سامنے نہ تے آنگا سے لگ تھی چاو نہیں بے کون لوں یہ بات ہے امیہ جی بات تنی آرے تا ہو رہنے مہو باؤں نو ایرو ایری جانی بے سلے شو جا با نو دی حالے چلو تاؤں جیا وری لاغیا کو یو کے نیا با دا جو رہا گا دلو شی بارے لوٹیا کو تیو کا مکاؤں جو رہے سلا لے رہے بابی پی مگوا با نو قرآن جانو میں نسل نجوز ما جی با ان اللذین یعوذون المؤمنین والمؤمنات بغیر مقدسہ فقط دیتا مالو بہتانا و اسم مبینا اچھے دو دو دی رہے لوٹیا ہوا کاؤں مو مکاؤں مو آگو دو لوگ دا مہو بھینے آگو دو لوگ دے لوگ جوائے امیو دا گو پھسے امیو دو بھی گو پھسے نو لوگ نے راگا یو یو دا کاؤں نے لوگ لوگ نے والی ہیں مکاؤں نا لوگ دے لوگ جوائے فقط دیتا مالو بہتانا و اسم مبینا یہ لو مطو مطیا سسوے جن دی نو بوا دنیا گا کھارے چھے ما ایری آگو دو دو جیہا ایری بیورے لگا یو یالی میں کو گاؤں یو یو دو آم آمو جی ماہ دو گھنٹو گھنبو جی گو اچھا دو لے آگو دو ملوک باوے نے آگو دو لوگ سے حرام نے ملوک باوے نے لوگ دے آب بیٹ آتے ملوک باوے نے بیٹ آتی رے شرک دے لوگ دام ہوگو نے مشرک دے مشرک دے ایر آرے آپ بیم دو آو لے رہے اب جب وارے مچے نے ایر اللہ تھا ماہ تو لوگ مٹھا رہی وہتانا و اتما مبینہ دی کنیا کنیا گو مطو مریا سو سویرے آتو گو ریا کو دنیا یا دھارے چھنگا حالو زک گو لینے ہوں یویا لی بہر اٹھو کی گنڈو گو موجی پھے یویا لی میں سو ریٹ ویچ جنا تاؤں مالے چھن جارے اے را جاؤ پیورا جاؤ لورا مو گو پیور کھا آرے مجھے سیلے مچھاندہ نالے مچھاندہ
နော်ပြောတဲ့လူလည်းအပြစ်မလွတ်ဘူးအဲ့ဒါကြောင့်နော်ဦးနှစ်ဖက်မေတ္တာစေတနာထားပြီးပြောတာပါသင်ချင်ရထားကြတဲ့အချိန်ပေါ့ပေါ့ပွားပါထားရရအောင်ဟိုတစ်ဖက်ဘဝကူးရင်ပေါ့ပေါ့ပွားပါသွတ်သွတ်လက်လက်ဘဝကူးအောင်ဟိုလူမတော်တာပြောဒီလူမဟုတ်တာပြောရင်သင်ချင်ရထားအစိတ်ပေါ့ပေါ့ပွားပါရှိမှာဟိုဝန်တုံးဝန်ဝန်နဲ့ထားရမှာအဲ့တော့နော်ဦးနှစ်ဖက်မကောင်းလို့ကြားရရချမ်းသာလာဝင်နေကြတော့လဲရှက်စရာတော့အဲ့ဒါကြောင့်ကျွန်တော်ပြောတာပါနော်ဟိုဟာပြောမှကြောက်လို့ဒီဟာပြောမှကြောက်လို့တော့မဟုတ်ပါဘူးဒါမှမကောင်းခံရတဲ့လူလည်းမကောင်းသာသနာရေးယုံကြည်ချက်ဆိုတာအမနာနုညတာတိပင်ဟာလည်းမတူဘူးအမနာယုံကြည်ကြည်အကျိုးရှိပါလိမ့်မယ်လို့လုပ်နေတာလူတရားဝဝင်ပြီဒါပါဟဆိုတာဒါနဲ့ခုခံရတာလည်းမတူဘူးဟိုဟာစိတ်ကုလို့လွယ်တယ်ဒါစိတ်ကုလို့မရနော်အဲ့ဒါကြောင့်ဒါလေးကကြားပြပြောတာပါကဲအခု7နှစ်မှတက်7နှစ်